အားလုံးပဲမင်္ဂလာပါရှင်ဆရာနတ်နွယ်ဘာသာပြန်ထားတဲ့ဂျက်လန်ဒန်ဤဝိထုတို့များပေါင်ချုံဆိုတဲ့စာအုပ်လေးကိုအပိုင်းလေးတွေခွဲပြီးတော့ဖတ်ပြချင်ပါတယ်ပထမဦးစွာအဂျက်လန်ဒန်ဤဝိထုများစူးစီးခြင်းမိမိသည်ဒက်ဇလာကို1989ခုမတ်လတွင်ပထမအကြိမ်ထုတ်ဝေခဲ့သည်ဂျက်လန်ဒန်ဤဝိထုတို့များအမည်ဖြင့်ဝိထုတို့လေးပုဒ်ကို2002ခုနှစ်ဇန်နဝါရီလတွင်ပထမအကြိမ်ထုတ်ဝေခဲ့သည်ဝိထုတို့လေးပုဒ်မှာအသားကလေးတစ်တုံးသည်လက်ဝေဝိထုဖြစ်သည်ဂျက်လန်ဒန်ဤလက်ဝေဝိထုများတွင်မိမိနှစ်သက်သောဝိထုနှစ်ပုဒ်ရှိသည်အသားကလေးတစ်တုံးနှင့်မက်ဆီကန်ဖြစ်သည်ဝိထုနှစ်ပုဒ်ကပြောင်းမြန်ဖြစ်သည်တပုတ်ကတက်တစ္ဆလူငယ်ကလေးကိုချန်ပီယံဟောင်းကပညာသုံးပြီးခုခံကာကွယ်ခြင်းဖြစ်သည်နောက်တပုတ်ကလက်တစ်လူငယ်ကလေးကတိုင်းပြည်လွတ်လပ်ရေးအတွက်တော်လန်ရေးနှင့်အဖိနှိတ်ခံပြည်သူများဘက်မှရပ်တည်ပြီးပညာသားသောချန်ပီယံကြီးကိုယုံကြည်ချက်ဖြင့်ထိုးသက်ခြင်းဖြစ်သည်ဂျက်လန်ဒန်ဤဝိထုတို့များကိုထုတ်ဝေစဉ်ကလဝဲဝဲထုနှစ်ပုတ်စလုံးပါရှိသွားတင်သည်သို့သောမက်ဆီကန်ကိုမပြန်ဆိုသေးရသဖြင့်ကြံရစ်ခဲ့သည်မက်ဆီကန်ကို2005ခုဒီဇင်ဘာလနှင့်2006ခုနှစ်ဇန်နဝါရီလကြာမှမဟောတထားမဂဇင်းတွင်နှစ်လခွဲ၍ပြန်ဆိုပြစ်သည်သို့ဖြင့်လဝဲဝဲထုနှစ်ပုတ်ကိုစူးစီးရန်နှင့်မိမိပြန်ဆိုခဲ့သောဂျက်လန်ဒန်ဤဝိထုများကိုစူးစီးရန်အတွက်ဂျက်လန်ဒန်ဤမက်ဆီကန်နှင့်အခြားဝိထုများကိုတပေါင်းနဲ့ထုတ်ဝေလိုက်ရပါသည်ဝိထုများကိုဖော်ပြပေးသောမဂဇင်းများစာအုပ်အဖြစ်ထုတ်ဝေပေးသောစာအုပ်တိုင်းများနှင့်စာဖတ်သူများကိုအထူးကျေးဇူးတင်ရှိပါသည်နတ်နွယ်26ရက်17လ2006ခုနှစ်ယခုတတိယအကြိမ်စီစဉ်မှုတွင်ဂျက်လန်ဒန်ဤဝိထုတို့များပေါင်းချုပ်အမည်ဖြင့်ထုတ်ဝေပါသည်ဂျက်လန်ဒန်ဤပုံရိပ်ဘာသာပြန်လုပ်ငန်းမှာအခြေခံအရေးချင်းသုံးခုရှိရမည်ဟုဆိုကြပါသည်မိမိဘာသာစကားကိုကျွမ်းကျင်ခြင်းမူရင်းဘာသာစကားကိုကျွမ်းကျင်ခြင်းနှင့်ပြန်ဆိုသည့်အကြောင်းအရာကိုကျွမ်းကျင်ခြင်းတို့ဖြစ်သည်ရှင်အဆိုကိုမိမိသတိမှုခဲ့ပါသည်သို့သောမိမိအနေနှင့်ဘာသာပြန်သည့်နေရာတွင်လက်ဆွဲပြုသည့်အချက်မှာမိမိကြိုက်နှစ်သက်သောစာကိုသာရွေးချယ်ပြန်ဆိုခြင်းဖြစ်သည်မိမိဖတ်ကြည့်ပြီးမကြိုက်မနစ်သက်သောစာကိုမြည်သည့်အခါတွင်မှမြည်သည့်အကြောင်းအကြောင်းကြောင့်မှပြန်ဆိုခြင်းမပြုခဲ့ပါဥပမာဒီစာအုပ်ပြန်မလားစုရနိုင်တယ်ဟိုစာအုပ်ပြန်မလာစွန်နိုင်တယ်ဆိုတာမျိုးတွေအတိတ်ဘယ်မှာယခုမိမိစူးစီးထုတ်ဝေလိုက်တော့ဂျက်လန်ဒန်ဤဝိထုများသည်မိမိကြိုက်နှစ်သက်သဖြင့်ပြန်ဆိုထားခြင်းများဖြစ်ပါသည်ဂျက်လန်ဒန်သည်မိမိကြိုက်နှစ်သက်သောစာရေးဆရာတဦးဖြစ်ပါသည်သို့သောသူ့စာတိုင်းကိုမကြိုက်ပါသို့သောကြိုက်သည်ကများပါသည်ဂျက်လန်ဒန်ကိုမိမိကြိုက်သည်မှာသူ့စာများကိုကြိုက်၍လည်းဖြစ်သည်သူ့ဘဝကိုကြိုက်၍လည်းဖြစ်သည်သူ့ဘဝမှာသူ့စာများထွက်ပေါ်လာပြီးသူ့စာများမှာသူ့ဘဝမှာထွက်ပေါ်လာသည်များဖြစ်ပါသည်သူ့ဘဝသည်ကြမ်းတမ်းခက်ခြံပြီးအကောင်းနှင့်အဆိုးမှာရောပြွန်နေပါသည်သူဘဝကသူ့ကိုအောင်မြင်မှုများပေးပြီးရှင်းအောင်မြင်မှုများနဲ့ပင်သူကိုယ်တိုင်ကပင်သူ့ဘဝကိုပြန်လဲဖြည့်ဆည်းသွားခြင်းဖြစ်သည်သူ့ဘဝကိုကြည်ပါသူ့ကို1896ခုနှစ်တွင်မွေးဖွားသည်သူ့ဖခင်ကဘေးရင်ဆရာဖြစ်သည်သို့သောသူ့မိခင်ကသူ့ရှစ်လသာအရွယ်မှာပင်နောက်ယောက်ျားယူသည်မိခင်နဲ့ပါသွားပြီး
လန်ဒန်မြို့အလုံသမားရက်ွက်တစ်ခုသို့ရောက်ရှိသွားရသည်သူ့ဘဝအစပင်ဖြစ်သည်သူကဆယ်နှစ်သားအရွယ်မှာပင်သတင်းစာပို့သူဖြစ်ရသည်ထို့နောက်စီသူဘူးဆက်ယုံတွင်အလုံသမားပင်လည်းသည်ခြေတလုံးအိမ်၌ထို့နောက်ကလုတ်တိုက်မှာရွှေသွားတူသည်တင်မောသားဘဝဖြစ်ပင်လည်းပင်မှာစွန်စားရသည်ကျေးစားလဝိထိုးတတ်သည်နောက်ဆုံးတွင်စာရေးဆရာဖြစ်လာသည်ဝိထုတုဝိထုရှိရတစာရန်ဝေဖန်ရှိနိုင်ငံရေးဆောင်ပါများအသက်40အရွယ်တွင်သူ့ဘဝသူအဆုံးသတ်သွားသည်သူ့ဘဝကသူ့စာများတွင်ရောရှက်နေသည်သူ့ရေးပုံကအာကောင်သည်ပြည်ပြင်းသည်ပေါ်လွင်သည်သူစာကရှင်းပြီးခက်သည်သူကအင်္ဂလိပ်စာကိုသူရေးချင်တယ်လို့ရေးသူဖြစ်သည်မိမိကိုဂျက်လန်ဒန်နဲ့မိတ်ဆက်ပေးသူကမိုးဝေပင်လယ်ဝင်ပလွေနောက်ပိုင်းတွင်ပင်လယ်ဝင်ပလွေကိုညွန့်ကျူးကထပ်ပြန်သည်တတိုက်ဆိုင်ဆိုင်ပင်မိမိကိုဂျက်လန်ဒန်နဲ့မိတ်ဆက်ပေးသူမိုးဝေမှာလဲအသက်40အရွယ်တွင်ကွယ်လွန်သွားသည်ပင်လယ်ဝင်ပလွေကိုဖတ်ပြီးနောက်ဂျက်လန်ဒန်ဤစာတွေကိုမိမိရှာဖွေပြီးဖတ်ခဲ့သည်ကြိုက်နှစ်သက်သည်ကများသည်ကြိုက်နှစ်သက်သည်များထဲမှအချို့ကိုဘာသာပြန်ဆိုခဲ့သည်ယခုဖော်ပြလိုက်သောသူဤဝိထုများသည်ဂျက်လန်ဒန်ဤမိမိကြိုက်နှစ်သက်သောဝိထုများဟုဆိုနိုင်ပါသည်နတ်နွယ်ဟုတ်ကဲ့ပါရှင်ဆရာနတ်နွယ်ရဲ့အမှားစာကိုဖတ်ပြတဲ့အခါမှာတော့ပထမဆုံးဝိထုတိုလေးဖြစ်တဲ့မက်ဆီကန်ဆိုတဲ့ဝိထုတိုလေးကိုဖတ်ပြပါမယ်ရှင်မက်ဆီကန်သူ့ဆက်ကြောင်းကိုသူတို့အဖွဲကမဆိုထားပြီးအခြားဘယ်သူမှလည်းမသိရှိသူကသူတို့ဤလျှို့ဝှက်စမ်းကြယ်မှုကလေးဖြစ်သည်သူတို့ဤအေယာမမျိုးချစ်ကြီးဖြစ်သည်လာမဲ့မက်ဆီကိုဒေါ်လာရေးအတွက်သူတို့လှုပ်ဆောင်နေကြတဲ့သို့ပင်သူလဲသူ့နှိမ့်နဲ့သူစ조사ပန်းစားဆောင်ရွက်လျက်ရှိသည်ဤအချက်ကိုသူတို့မနှဲပင်조사ပြီးလက်ခံကြရသည်အကြောင်းမှာသူတို့အဖွဲ့ကဘယ်သူမှသူ့ကိုမကြိုက်သောကြောင့်ဖြစ်သည်လူတွေပြစ်ကြပြီးအလုတ်တွေရှုပ်နေသောသူတို့၏အခန်းထဲသို့သူပထမဆုံးရောက်ရှိလာခြင်းကသူ့ကိုသူတို့အားလုံးကပင်တရှိုတရားဟုထင်မှတ်ခဲ့ကြသည်ဒီရက်ညဝက်တပ်ဖွဲ့မှသတင်းပေးတရားဟုထင်မှတ်ခဲ့ကြသည်သူတို့၏ရဲဘော်အမြောက်များသည်အမေရိကန်ပြည်အောင်စုတဝန်းရှိအရက်ဖက်နှင့်စစ်ဘက်ကအကျဉ်းထောင်များတွင်ရောက်ရှိနေကြသည်အချို့မှာအုတ်တိုင်းကိုကျော်ပေးပြီးပြစ်တက်ရန်အတွက်လက်ထိတ်ခြေထိတ်များခတ်ကာနေချားကိုဖြတ်ကျော်ခေါ်သွားခြင်းခံကြရသည်ကောင်ကလေးကိုပထမအချိန်တွေ့ရှိစဉ်ကဘာမှဂရုပြုမိစရာမရှိပါကောင်ကလေးတယောက်ဖြစ်သည်အသက်18နှစ်ထက်ကျော်သေးပုံမရပါသူ့ခန္ဓာကိုယ်ကလည်းသူ့အရွယ်အထက်ကိုပိုကြီးမားခြင်းမရှိပါသူ့နာမည်ဖီလစ်ရီဗာယာဟုဟုဆိုသည်တော်လန်ရေးအတွက်အလုံးလုံးချင်သည်ဟုဆိုသည်ဒါပဲဖြစ်သည်အပိုစကားတစ်လုံးမှမပါနောက်ထပ်ရှင်းပြခြင်းမရှိသူမတ်တက်ရက်ပြီးစောင့်နေသည်သူ့နှခမ်းများပေါ်တွင်အပြုံးမရှိပါသူ့မျက်လုံးများတွင်ပြည့်ပြည့်ချိန်ငံ့ခြင်းမရှိပါတောင်တင်းချော်မော်သောပေါ်လီနိုဘီယာတိမ်ကနေဖြစ်သွားသည်ကောင်ကလေး၏မျက်လုံးနက်နက်များတဲ့တွင်အစိတ်အတောက်တွေရှိသည်မွေဟောက်လိုဖြစ်သည်မျက်လုံးတွေကနာကြီးမှုများဖြင့်တောက်လောင်နေပုံရသည်သူကမြေအောက်တော်လန်ရေးသမားတွေ၏မျက်နာများစီမှမစစ်ဆက်သည်ဘီစ조사ပန်းစားရိုက်နေသောလက်နှိတ်စစ်စီဘက်ကြီးလိုက်သည်သူ့အကြီးက
Mrs. Sotheby's ထံတွင်ရပ်တန့်သွားသည်သို့သောခေတ္တမြတ်သာဖြစ်သည်သူမကမော့ကြည့်လိုက်သည်သူမလည်းအမြင်မပေါ်နိုင်သောခံစားမှုတစ်ခုကြောင့်ခေတ္တမြတ်ရပ်တန့်သွားသည်သူမကရှေ့ဆက်ပြီးရိုက်နိုင်ရန်အတွက်ရိုက်ပြီးသားကိုပြန်ဖတ်လိုက်ရသည်ပေါ်လီနိုဗီယာကအာရယ်လာနိုနှင့်ရာပို့စတိုကိုစူဇန်သည့်အနေဖြင့်ကြည်လိုက်သည်သူတို့ကလည်းစူဇန်သည့်အနေဖြင့်သူမကိုပြန်ကြည့်ကြသည်သူတို့၏မျက်လုံးများတဲ့တွင်မဝေခွဲနိုင်မှုများပေါ်လွင်နေသည်ဤပိမ့်ပိမ့်ရှိရှိကောင်းကလေးသည်မတိကိန်းဖြစ်သည်မတိကိန်းဤချင်းချောင်းမှုမှာအားလုံးတက်ဝင်နေသည်သူကမဆာရခက်သည်သူကရိုးသားသောတော်လန်ရေးသမားတွေထက်လွန်ကဲနေသည်တမတာဒီရက်နှင့်သူ၏ဖိနှိပ်ချုပ်ချယ်မှုကိုမုံတီသောတော်လန်ရေးသမားများသည်ရိုးသားသောတာမန်မျိုးချင်းများသာဖြစ်ကြသည်သူကတမျိုးဖြစ်သည်ဘာဆိုလိုသည်ကိုသူတို့မသိကြသို့သောဘယ်တော့မဆိုဝုံဝုံတိုင်းတိုင်းနဲ့မြ мян ဆန်ဆန်လှုပ်တတ်သောဗီရာကအခြေအနေကိုဖြေရှင်းလိုက်သည်ကောင်းပြီမင်းကတော်လန်ရေးအတွက်အလုပ်လုပ်ချင်တယ်လို့ပြောတယ်မင်းကိုအင်ကြီးကိုချွတ်လိုက်ဟိုနေရာမှာချိတ်ထားမင်းကိုငါပြမယ်လာရေပုံးတွေနဲ့အဝတ်တွေဘာမှလဲဆိုတာကြမ်းတွေကညစ်ပတ်နေတယ်တကားတွေကိုမင်းတိုက်ရမယ်အချားခမ်းမှာရှိရဲ့ကြမ်းတွေကိုလည်းတိုက်ရမယ်။ထွေးကန်တွေလည်းတန်ရှင်းနေဖို့လိုတယ်။နောက်ပြီးတော့ပရင်ပေါက်တွေသူကအေးဆေးစွာပြောလိုက်သည်။ဒါတော်လန်ရေးအတွက်လား။ကောင်းကလေးကမေးသည်။ဒါတော်လန်ရေးအတွက်ပဲ။ဘီရာကဖြေလိုက်သည်။ရီဘာယာကတန်တရားဖြင့်သူတို့အားလုံးကိုကြည်သည်ထိုနောက်ကုတ်အင်ကြီးကိုချွတ်သည်ကောင်းပါပြီသူကဖြေးလိုက်သည်ဒါထက်ဘာမှမဆိုတော့တနေ့ပြီးတနေ့သူအလုံဆင်းသည်တမျက်စိလဲသည်ကြမ်းတိုက်သည်တန်ရှင်းလှုပ်သည်မိဖို့ရဲကပြာရီကိုသွန်ပြက်သည်ကြောင်မေးသွေးဖြင့်မိမွေရန်တစ်အတူအစာရီယူလာသည်ထိုနောက်မိမွေသည်ဒီအလုပ်တွေကိုသူတို့အထက်ကလုံလာဝရိယအလေးဆုံးသူဘယ်သူမှရှောက်မလာခင်သူလုပ်သည်ကျွန်တော်ဒီမှာအဲ့လိုရမလားတခါတော့သူမေးသည်အာဟာဒီလိုပါလားဒီရက်ဤလူစာတိပြပြီအဖွဲဤအခန်းတွေမှာအိတ်ချင်းသည်သူတို့ဤလျှို့ဝှက်မှုများကိုရာယူရန်ဖြစ်သည်မက္ကဆီကိုတနန်တလျားရှိရဲဘော်တွေ၏အမိတွေလိပ်စာတွေရယူရန်ဖြစ်သည်တောင်းဆိုမှုကိုညှင်းလိုက်သည်ဒီအကြောင်းရီဘာယာနောက်ထပ်မပြောတော့သူတို့မသိသည့်နေရာမှာသူအိပ်သည်သူတို့မသိသည့်နေရာမှာသူစားသည်ဘယ်ပုံဘယ်နှစ်ဆိုသည်ကိုသူတို့မသိတစ်ချိန်မှာအာရယ်လာနိုကသူ့ကို2ဒေါ်လာပေးသည်ရီဘာယာကခေါင်းခါပြီးညင်သည်ရီဘာဘီယာကဝင်ပြီးယူဖို့ပြောတော့သူကပြောသည်ကျွန်တော်တော်လန်ရေးအတွက်လုပ်နေတာပဲမျက်မှောက်ခေတော်လန်ရေးတစ်ခုအတွက်ငွေရှားရသည့်အဖွဲသည်အမြဲတမ်းပင်ငွေရှားနေရသည်အဖွဲဝင်နေအငတ်အပြတ်ခံပြီးပင်ပင်ပန်းပန်းလှုပ်ကြရ၏တနေ့ကုန်တနေ့ခန့်ပင်ဖြစ်သည်သူနှစ်တိုင်ဒေါ်လာရေးသည်မဖြစ်စလောက်သောဒေါ်လာကလေးအတွက်ပြဿနာဖြစ်နေရသည့်အခါများရှိသည်တခါတော့ပထမအကြိမ်ဖြစ်သည်အိမ်လာကမပေးနိုင်သည်မှာနှစ်လကျော်နေပြီးအိမ်ရှင်ကနှင်ထုတ်ရန်ချိန်ချောင်းနေသည်ဤတွင်အပေါ်စားအဝတ်စားများအစုပ်အပြည့်အဟောင်းနှံများဝတ်ထားသောစင်ရဲသာကြမ်းတိုက်သမားလေးဖီလစ်ရီဗာယာကမေဆက်တပီဤစပွဲပေါ်တွင်
ဒေါ်လာ60ရန်ရွှေတင်ကားများကိုတင်ပေးသည်နောက်ထပ်လည်းရှိသေးသည်လက်နှိပ်ဆက်တွေပေါ်မှာစာအဆောင်300တောင်းတင်နေသည်အလုသမားအဖွဲ့များထံမှအကူအညီတောင်းခံသည့်စာတွေတရင်းတွေမှန်မှန်ကန်ကန်ထည့်ပေးရန်အယ်ဒီတာတွေထံမေတ္တာရက်ခံသည့်စာတွေအမေရိကန်ပြည်အောင်စုတရားရုံးများကတော်လှန်ရေးသမားများအပေါ်ဖိနှိပ်ဆက်ဆံမှုများကိုကန့်ကွက်သည့်စာသည်တစေကောင်းမရှိသဖြင့်မပို့နိုင်ဘဲဖြစ်နေသည်ဘီရိုင်ဤလက်ပတ်နာဤလည်းမရှိတော့သူဖခင်ဤရှေးခေတ္တမဏိရွှေနာဤဖြစ်သည်မေဆက်တပီဤလက်ကလေးဘောကရွှေလက်စော့မောင်ခွင်းလည်းမရှိတော့အခြေအနေကဆိုးရွားလာသည်ရာပို့စ်နှင့်အာရက်လာနိုတို့သည်ကြံရမရဖြစ်နေကြသည်စာတွေကိုပို့ရမည်စာပို့တိုက်တွေကတစိကောင်းအကျွေးမရောပါသို့သောရီဘာယာအုတ်ထုတ်ကိုစောင်းပြီးထွက်သွားသည်သူပြန်လာသောအခါမေဆက်တပီဤစပွဲပေါ်တွင်နှစ်ဆင့်တန်တစိကောင်းအလုံးတစ်ထောင်တင်လိုက်သည်ဒါဟာဒီရဲ့ရဲ့ကျိန်စာတင့်နေတဲ့ရွှေတွေများလားဘီယာကသူ့ရဲဘော်တွေကိုပြောလိုက်သည်သူတို့မျက်ခုံးပင့်လိုက်ကြသည်မဆုံးဖြတ်နိုင်ကြပါတော်လန်ရေးအတွက်ကြမ်းတိုက်နေသူဖီလစ်ရီဗာယာကတော့ပြဿနာပေါ်လာခဲ့သည့်အခါတိုင်းပင်အဖွဲ300ယန်ရွှေတင်းကားနဲ့ငွေတင်းကားများကိုဆက်ပြီးရှာဖွေပေးနေပါသည်တို့တိုင်းလဲသူ့ကိုသူတို့သဘောမကျနိုင်သေးပဲရှိကြသည်သူတို့သူ့ကိုမသိပါသူ့ပုံစံကသူတို့ပုံစံမဟုတ်ပါဘူးသူကဘာယုံကြည်စရာမှမပေးပါစူဇန်သမ ्या ကိုညှင်းပယ်သည်သူကလူငယ်တဦးဖြစ်တဲ့အတွက်သူ့ကိုသူတို့မမေ့ရကြပါအထီးကျန်ဝိညာဉ်များလားကြုံမသိဘူးကြုံမသိဘူးအာရက်လာနိုကပြောသည်သူဟာလူမဟုတ်ဘူးရာပို့စ်ကဆိုသည်သူ့ရဲ့စိတ်ကမီးလောင်ခံထားရတယ်သူ့ရဲ့ပေါ်ပါမှုနဲ့ရဲမောမှုတွေကိုမီးလောင်ထားတယ်သူဟာတေးပြီးသားလူတွေနဲ့တူတယ်ဒါပေမဲ့သူဟာကြောက်မဲ့ဖွယ်ရာအသက်ရှင်နေတယ်မေဆက်တပီကပြောသည်သူငရဲကိုရောက်ခဲ့တယ်နဲ့တူတယ်ငရဲကိုမရောက်ဘူးတဲ့လူတယောက်ဟာသူ့လိုမျိုးမဖြစ်နိုင်ဘူးရောက်လာတော့သူဟာလူငယ်လေးတယောက်ပဲရှိသေးတယ်သူတိုင်းလဲသူ့ကိုသူတို့သဘောမကျကြပါသူဘာမှမပြောပါဘာမှမစူးစမ်းပါဘာမှအကြံဉာဏ်မပေးပါတော်လည်းရဲ့အကြောင်းကိုသူတို့အကျိတ်အနေပြောဆိုကြခြင်းသူမတ်တက်ကြီးရပ်ပြီးနားထောင်နေသည်အမှုအရာကင်းမဲ့စွာဖြင့်ဖြစ်သည်အသေးကြီးလိုဖြစ်သည်သူမျက်လုံးတွေကတောက်လောင်နေကြသည်သူမျက်လုံးများကညံ့နာတစ်ခုမှတစ်ခုသို့စကားပြောနေသူတဦးမှနောက်တဦးသို့ညင်းငွေ့သွားသလိုမျိုးမကျေနပ်သလိုမျိုးကတိကအောင်ဖြစ်ပုံမျိုးနဲ့လိုက်ကြည့်နေသည်သူတရှိုးမဟုတ်ဘူးဘီရာကမေဆက်တပီကိုပြောလိုက်သည်သူဟာမျိုးချစ်တယောက်ပဲကျုပ်ပြောတာမှတ်ထားပါကျုပ်တို့အားလုံးထက်သားတဲ့မျိုးချစ်ကြီးပဲကျုပ်သိတယ်ကျုပ်ရင်ထဲမှာနဲ့ခေါင်းထဲမှာသိနေတယ်ဒါပေမဲ့သူ့ကိုတော့ကျုပ်ဘာမှမသိဘူးသူစိတ်တူတယ်မေဆက်တပီကပြောသည်ကျုပ်သိတယ်ဘီယာတိတ်ငနဲ့တုံကပြန်ပြောသည်သူ့မျက်လုံးကြီးတွေနဲ့ကျုပ်ကိုသူကြည့်တယ်အဲ့ဒီမျက်လုံးတွေမှာမြင့်တာမရှိဘူးသူတို့ကချင်းချောင်နေတယ်ကြားရဲတကောင်ရဲ့မျက်လုံးတွေလိုရိုင်းဆိုင်နေကျုပ်ဟာယုံကြည်ချက်အပေါ်မှာတစ္ဆာဖောက်ခဲ့ရင်ကျုပ်ကိုသူတတ်မှာပဲသူ့မှာနှလုံးသားမရှိဘူးသူဟာတမဏိလိုပဲတနာကျင်နာမှုမရှိဘူး
သူဟာနှင်းငယ်တွေလိုအေးဆက်တယ်ကိုသူမရှိတဲ့တောင်ထိပ်တစ်ခုပေါ်လူတယောက်တွေးခဲပြီးတည်တဲ့အခါမျိုးမှာตาတဲ့ဆောင်းညာချမ်းလာရောက်မယ်ကျုပ်ဟာဒီရက်နဲ့သူ့ရဲ့လူသက်သမားတွေကိုမကြောက်ဘူးဒါပေမဲ့ဒီကောင်ကလေးကိုတော့ကြောက်တယ်သူ့ကိုကြောက်ကြောက်တယ်ကျုပ်အမှန်ကိုပြောတာပဲကျုပ်ကြောက်တယ်သူဟာတေမင်းရဲ့အသက်ပဲတို့တစေရီဘာယာအပေါ်ပထမဆုံးယုံကြည်မှုရှိအောင်ရဲဘော်များကိုသွေးဆောင်သည်မှာဗီရာပင်ဖြစ်သည်လော့အိန်ဂျလစ်နှင့်ကယ်လီဖိုးနီးယားအောက်ပိုင်းမက္ဆီကိုအနောက်မြောက်ပိုင်း၏ဆက်သွယ်ရေးလမ်းကြောင်းပြတ်တောက်သွားသည်ရဲဘော်၃ယောက်သည်ကိုယ်တင်ချိုင်းကိုတူပြီးထိုကျင်းများတဲ့သို့ပြစ်ဒတ်ခြင်းခံရသည်နောက်၂ယောက်သည်လော့အိန်ဂျလစ်ပြောင်စု၏အကျဉ်းသားများဖြစ်သွားကြသည်ပြောင်စုတပ်မှုကြီးဟွမ်အဲလဘာယာတို့သည်မကောင်းဆိုးဝါးသရဝါကြီးဖြစ်သည်သူတို့၏အစီအစဉ်တွေအားလုံးကိုသူပိတ်ထားလိုက်သည်သူတို့သည်ကယ်လီဖိုးနီးယားအောက်ပိုင်းမှတော်လှန်ရေးသမားများနှင့်အဆက်အသွယ်လုပ်ရေးမရတော့ပါနိုဘီယာကိုညွှန်ကြားချက်များပေးပြီးတောင်ပိုင်းသို့လွှတ်လိုက်သည်သူပြန်လာသောအခါဆက်သွယ်ရေးလမ်းကြောင်းပြန်လဲရရှိသည်ဟွမ်အဲလဘာရာတို့တေဆုံသွားသည်ယင်ဘက်ကိုဓာတ်ထိုးခံရပြီးတေဆုံနေသောသူ့အလောင်းကိုခရင်မော်တွင်တွေ့ရှိကြရသည်ဤအချက်သည်ရီဘာယာကိုပေးလိုက်သောညွန်ကြားချက်များထက်ပိုလွန်နေသည်သို့သောအဖွဲကလူများသည်သူလှုပ်ရှားရမည့်အချိန်ကာလကိုသိနေကြသည်သူကိုသူတို့ဘာမှမပြောကြပါသူကလည်းဘာမှမပြောပါသို့သောသူတို့တယောက်မျက်နှာကိုတယောက်ကြည့်ပြီးရော်ရမ်းမှန်းစားကြသည်ခမားတို့ကိုကြုတ်ပြောတယ်မဟုတ်လားဒီရကပြောသည်ဒီရကတခြားလူတွေထက်ဒီကောင်လေးကိုပိုကြောက်ရမယ်။သူကရံညိုးပြေတတ်တဲ့လူမျိုးမဟုတ်ဘူး။သူကဖျားသခင်ရဲ့လက်ပဲ။စိတ်တို့သည်ဟုမေဆက်တပီးကထုတ်ဖော်ပြောဆိုပြီးအရာအားလုံးကပင်တွက်ဆထားသောအချက်ကရုပ်ဝိထုတတ်သေးများဖြင့်ထင်ရှားပြီးတော့သည်သူနှခမ်းကွယ်ပြီးပြန်လာသည်ပါပြင်တစ်ဖက်မှာညိုမဲလာသည်နရွက်တစ်ဖက်ရောင်ကိုင်းလာသည်သူစားရာအိတ်ရာပတ်ဆံရရှိရာလှုပ်ရှားရာဖြစ်သောသူတို့မသိသောပြင်ပကဘာတွင်သူရံဖြစ်လာကြောင်းထင်ရှားနေသည်အချိန်ကြာလာသောအခါသူတို့တလားတစ်ချိန်ထုတ်ဝေးသောတော်လန်ရင်းစာဆောင်ကလေးအတွက်သူလက်နှိပ်ဆက်ရိုက်သည်လက်နှိပ်ဆက်မရနိုင်သောကာလများရှိသည်သူ၏လက်ခေါက်မှဒဏ်ရာရရှိပြီးဖူးရောင်နေသောအခါသူ၏လက်မှနာကျင်လာသောအခါလက်တစ်ဖက်တွဲလောင်းကျနေသောအခါသူ့မျက်နှာတွင်နာကျင်သောဝေဒနာခံစားနေရသောအခါများတွင်ဖြစ်သည်အဖျုံသမားတယောက်ပဲအာရဲလာနိုကပြောသည်ရာပိုစကအပေါ်စားအရက်တွေတွားတဲ့လူဒါပေမဲ့သူပဆန့်တွေဘယ်ကရသလဲဗီရာကမိကွန်းထုတ်လိုက်သည်ခနေ့ပဲအခုကလေးတွေမဲ19ဘူဒေါ်လာ140ပေးလိုက်သေးတယ်သူပျောက်နေတဲ့အချိန်တွေရှိတယ်သူဘယ်သွားတယ်လို့ဘယ်တော့မှရှင်းမပြဘူးမေဆက်တပီကပြောသည်သူ့နောက်ကိုတယောက်ကလိုက်ဆုံသန်းရင်ကောင်းမယ်။ရာပိုစကဆိုသည်သူ့နောက်ကိုကြုတ်တော့မလိုက်ဘူး။ခမားကြုတ်ကိုတကြိုဖို့မပြောနဲ့။ဘယ်တော့မှရတော့မှာမဟုတ်ဘူး။သူ့မှာအင်မတန်ကြောက်စရာကောင်းတဲ့ဇောရှိတယ်။သူ့နဲ့သူ့ဇောကြားမှာဖျားသခင်တော်အဝင်ခံမှာမဟုတ်ဘူး။သူ့ရှေ့မှာကြုတ်ဟာခလေးတယောက်လိုပဲခံစားရတယ်။ရာပိုစဝင်းခံသည်သူဟာကျုပ်အမြင်မှာတော့တကိုးအာနာပဲ
ဝင်ပလွေအရိုင်းမှာပဲပပင်းထောင်ထားတဲ့မွေဟောက်ပဲအစိပ်ပြင်းတဲ့ကင်းချေများပဲအာရယ်လာနိုကဆိုသည်ဘီရာကမူသူဟာတော်လန်ရေးရုံလုံးပဲသူဟာတော်လန်ရေးရဲ့ဝိညာဉ်နဲ့မိတောက်ပဲအတော်မတက်နိုင်တဲ့တိုက်ပွဲခေါ်တံပဲပါဇက်ကကြွေးကြော်မနေပဲအတတ်မထွက်ပဲခြေမုံမှာပဲသူဟာခြေမုံရေးနမင်ကြီးပဲသူ့အတွက်ကိုငိုမှာပဲနေဆက်တည်းကပြောသည်သူ့မှာအတိအကျွမ်းမရှိဘူးသူဟာအားလုံးကိုမုံတယ်တို့တွေကိုသာသူသီးခံတယ်ဘာဖြစ်လို့လဲဆိုတော့တို့ဟာသူ့ဆန္ဒအတိုင်းပဲမို့လို့ပဲသူဟာတယောက်ထဲလဲအထီးကျန်ပဲသူမ၏အတန်တုံရင်လာသည်သူမ၏မျက်လုံးများတွင်မျက်ရည်လဲ့နေသည်ရီဘာယာ၏လှုပ်ဆောင်ပုံနှင့်အချိန်ကာလများသည်သူတို့အတွက်တကယ်ပင်လျှို့ဝှက်ဆန်းကျယ်လာသည်သူကိုတလားလောက်ကြာအောင်မတွေ့မမြင်ရသည့်အခါကာလများရှိသည်တခါဆိုလျင်တလားလောက်ပြောင်းနေသည်အမြဲတမ်းလိုပင်သူပြန်လာသောအခါဘာမှအထွေထူးပြောမနေပဲမေဆက်တပီဤစပွဲပေါ်တွင်ရွှေတင်းကားတွေတင်ထားလိုက်ခြင်းဖြင့်တရဖူဆောင်းတော်သည်တဖန်သူ၏အချိန်ကာလများကိုအဖွဲ့နှင့်အတူနေခြင်းဖြင့်နေပေါင်းများစွာရတရပါပေါင်းများစွာကုန်ဆုံးစေပြန်တော်သည်နောက်တဖန်အချို့နေများတွင်နနက်မိုးလင်းမှသည်ညမိုးထုတ်သည့်အထိပျောက်သွားတတ်ပြန်သည်အချို့နေများတွင်သူသည်အစောကြီးထားတတ်ပြီးမိုးကြီးချုပ်သည့်အထိနေတတ်သည်ညတကောင်လောက်တွင်လက်တွေရောင်ကိုင်းလျက်တော်၎င်းနှခမ်းကွဲမှသွေးများယိုစီးလျက်၎င်းလက်နှိပ်ဆက်ရိုက်နေသောသူကိုအာရယ်လာနိုတွေ့ရှိရသည်ဟုတ်ကဲ့အခုဖတ်ပြနေရဝတ္ထုကိုဇက်ရည်လဲရလားမသိဘူးဒီဝတ္ထုကလေဒီမက်ဆီကမ်ဆိုတဲ့ဝတ္ထုကဝတ္ထုတို့လို့ဆိုပေမဲ့အခန်း၄ထိအခန်း၄ခန်းပါတာပေါ့နော်အခုဖတ်ပြရအခန်း၁ပဲပြီးသေးတယ်အခန်း၁ပဲပြီးသေးတဲ့အခါမှာသူကဘာလဲဆိုတော့ဒီကောင်းလေးတယောက်ကဒီတော်လိုင်းရေးအဖွဲကိုလာပြီးတော့ပူပေါင်းတာပေါ့နော်ပူပေါင်းနေဆုံးမဲ့သူ့ကိုဒီသူ့ကိုလက်ခံတဲ့သူတွေကမယုံတချို့တချို့လို့ထင်နေတာပေါ့နော်တချို့လို့ထင်နေတာဆိုအခုအခန်း၁အထိကတော့အဲ့လောက်ပဲရှိသေးတယ်ပေါ့နော်နောက်ရက်တွေတဲ့ကြာတော့မှတော့အခန်းအဝတ္ထုကိုလေအဆုံးအထိဖတ်ပြလို့ရှင်အပိုင်းညာအရန်ရှည်သွားမှာမို့လို့ဒီလောက်နဲ့ပဲရလိုက်မယ်နော်နောက်နေ့ရင်မှအပိုင်းနှစ်ကိုဆက်ပြီးတော့ဖတ်ပြပါမယ်ရှင်နောက်ပြီးတော့တခုတောင်းပန်ချင်ပါတယ်ကျွန်တော်ကဒီစာအုပ်ကိုအခုမှပထမဆုံးစာအုပ်ကိုဝယ်ထားပြီးတော့မဖတ်ဖြစ်ဘူးပေါ့နော်မဖတ်ဖြစ်ပဲနဲ့အခုမှဖတ်လဲဖတ်အတန်လဲသွင်းဆိုတော့ဖတ်ပြတာကိုအစင်မပြေတာဟိုနားမလဲတာတခုခုဟိုအမှားရင်ဖြစ်ခဲ့တယ်ဆိုလို့ရှင်ဒါကျွန်တော်ရဲ့အမှားပါအဲ့ဒီတော့လည်းတောင်းပန်ပါတယ်နားစင်ပြေခဲ့သူတို့ကြောက်ချင်းစီကိုကျေးဇူးအများကြီးတင်ပါတယ်ရှင်